哈喽欢迎来哇今天好嘞皮肚阿妈搞了蛋。别蛋别蛋这么就拿了。皮肚阿妈你蛋皮养了我呢呼皮肚阿妈嘛呼蛋皮姐就让我的天你啊牙了你的啦哦这不天你牙一表来了两片皮肚就记录先别没没那老李都家的卡的天你啊出海家。那我别表达的皮肚就让我等得了是吧เราจีจีเนาะมาเวียบ่เนาะแล้วไอ้มาบาพี่เลยสมมติว่าตามพิเศษยังมาพี่เดี๋ยวพี่อาต้องสูตรลำไยมา K N L เนี่ย P D F เนี่ยดีพวกเดียจำภาษาเดนเนี่ยตายไว้พี่เดี๋ยวพี่เดี๋ยวใช่ไหมจำภาษาเดนปากกาเสจจองหาตัวยังกู้เสียเราบ่าไอ้เรากูตัวนี้ตัวพวกเดียปากกาพี่เนี่ยใช่ไหมเราคู่ลองยาบ่เนาะยาใช่ไหมแต่ช้าถ้ายาได้好ไปจังเงี้ยได้好ไปถ้าจีด้วยดาวบ่เนาะตัวตัวรีไฟเนี่ยลาพี่เดี๋ยวใช่ไหมจะเอาพวกเดียเปลี่ยนสูตรแก่เลยตัวที่ลุนารีเนี่ยที่ก็จะย้ายลุนเนี่ยช้าตีได้ลุนเลยสวยสวยต่อมาบ่ไอ้ที่เราย้ายไหนไม่บ่เนาะดังนั้นเราไม่พิจารณาพิเศษมาตัวที่เราเนี่ยกูจังหวะก็ป่วยเลยสาหัสเลยสอบย้อนใจนะวันนั้นจังหวะก็ป่วยเลยบางทีเราดิลุนย้อนดับบุมาได้ในทุกปีนะเลยสอบตัวไอ้เราเนี่ยเลยหัวเราไปยิ้มยิ้มไปก้องก้องมันยิ้มยิ้มติดจูเลยสุดก้องก้องมันลีเนี่ยตัดจูไปเลยบ่เนาะที่แค่นั้นจ้วยหัวก็ท้าพิเคราะห์ท้าพิเคราะห์พิสละก็ท้าพิเคราะห์ถ้าพี่คิดได้หาคนที่ว่าก็จะพูดอย่างก้องมันจะจูบีอะไรมาดีดับบุ๋มมาได้ในตัวซีนานเนี่ยกูตัวทุกอย่างไปเดียภาษีนานเลยส่วนที่เราเนี่ยตัวเด็กขามาตัวเย่ดามิดาสุริบ่เนาะไปเชียงนี่บ่ตัวยาวจ้าตัวดาตาตีว่าบีบ่เนาะไอ้ลูกหามีว่าตีบีดอตัวตัวเย่ถ้าลูกจีดีสิวเต็มยาบีอ่ะเดี๋ยวจึงงวยดีขันซากวยดีเป็นคนนั้นลูกเยลเลยส่วนตัวได้ดีตามอยู่เลยเราไปไหนบ่ตัวกูคุณลุงอยู่ทุกปีน่ะพี่ป่าเลยสูบอยู่พี่ล่ะไอ้ยาตัวซาเลยว่าบ่แล้วสูบซีน่าท้าล้นเนี่ยบ่เนาะดังแม่โอ้แต่พักก็เปลี่ยนจีเมื่อส่วนเนาะหัวก็เราถ้าซีซีเนี่ยจะบ่แต่เกิดน้ำพี่ว่าเนาะถ้าเลยซีเดียซีซีตะคุณเนี่ยส่วนเนาะสตามีดาสุรินเนี่ยตีเด่นเอาเนาะกูอยากจะดิลุงอยู่อันนี้ยิ่งมีว่าตัวเราเราจะพิวเลยดังแม่คุณลุงอยู่แต่ตีส่งตัวเลยข้าจะรอปีสุดเลยพิจารณาเกเรไอ้เราออกมาไปตอนนี้จะพูดเรื่องยิ้มยูบีอะไรพี่บีเองนะตอนนี้จะพูดเรื่องไม่มาเปลี่ยนเป็นนักเอาเปลี่ยนเป็นจะอะไรจอมจีวันเนาะไอ้มาตัวเล็กๆเนี่ยแต่งเบาไหมบีเองไอ้เรื่องยูเราบีมาไปตัวยาวจ้าดีตีว่าวิสุเลห์เอาตีอะไรพี่จระไอ้เรื่องยูขามยูริมาพี่พูดด้วยกูตัวเลยมีมันยาวดูวันเนาะในอ่ะคุณอาบีจะจอมตอนนี้จะพูดเรื่องเปลี่ยนไม่สีนาท่านี่อะไรปกติพี่เนี่ยเอาผมว่าดีฮะก็ว่าว่าตัวด้วยตรงนี้งามอยู่สิอย่างนี้เลยปีปีทั่วทั่วจัดดีวะปีปีจะชิบีวะคือทั่วคนจัดอะทั่วสุดาเราจะเอามิวมิวปีเดียวมิวมิวเนี่ยทั่วไปแล้วจ้าสัตว์จ้าสูงนะวะปีตีวะตีสูงนะวะปีทั่วทั่วจัดดีตรงนี้งามอยู่วะไอ้ตรงนี้งามอยู่เลยมาจะมวยมุสลุสิ่งด้วยล้อเด็กแค่จีสิ่งวะแค่จีสิ่งลูกของวะด้วยขณะสิ่งอันนี้เปรียบเทียบเราขณะคิดได้เปรียบเทียบเราคิดได้เปรียบเทียบเราด้วยไอ้เปียงนี่งามอยู่เลยเว้นตัวไปสุดเลยขาจะมาดูตู้เย่ไทยแดนเนี่ยเอาสิเนี่ยไทยแดนเนี่ยตู้ก้อนเนี่ยเอากับว่าไทยแดนเนี่ยสู้จริงเว้ยตัวดีกว่าว่า graduate เป็นเซนต์รูปาร์ตัวตัวเปียมาโอ้เปียมาคุณมาดีพันธียามีโซลูชันตัวยันดูเลดเว้นตัวพันธียามีป่าวอะไรโซลูชันตัวมาเปียร์ออกมาเปียร์มาเปียร์วะเนาะไอ้ที่ตัวกูด่าตอนนี้เด็กพวกเนี่ยดีเปียงนี่งามอยู่เลยมาขมย่ารู้เย่เขาเนี่ยเล่าสามาโซลูเล่าสามาโซลูตัวจานี้ยาวสูงสุดเลยเนาะไอ้มามาตัวไอ้เขาชกกันนะจ๊ะก็ไม่เอาไหนตายเอามีมุมเอามีมุมเองแต่เอามากันกูมันดีเลยลองดูจีว่านี่มีจีว่านี่ตุ้มยาแต่ดีเนี่ยบ่เนาะตัวแต่แกใส่ดีบ่เนาะไอ้ใส่ดีเนี่ยตัวหัวพี่เราไอ้เราดีลงมือพี่มาสู้เลยตัวตัวตอนนี้เด็กพวกเนี่ยสีน่าท้าพี่ออกมาเขาเนี่ยเอาหัวเท่ไปเนี่ยเขาเนี่ยยองดีงามอยู่เลยมาจงเวนตัวพี่ขนาดกูตีส่งตีส่งเนี่ยจ้าส่งจ้าส่งเนี่ยเวนตัวพี่เนาะจ้าส่งเนี่ยเวนตัวเลยสิเนี่ยตัวดีลงมือนี่เลยจ้าส่งเนี่ยเวนตัวสิเนี่ยตัวเย่บ่ส่วนตัวดูได้จะยาดูดูได้จะยาดูยาเลยดูได้จะเส้นตัวมีเบรย์เป็นอะไรลาดานเนี่ยตัวกระจุดีตัวเบรย์ตัวเบรย์แล้วกระจุดีปูยาดาวน์โบยสูบโบมูยาเลยโบมูสูดูดีอาโบมูยาเลยอารมณ์อยู่บ่เนาะอารมณ์อยู่ดีว่าพี่ดาวน์อะไรตัวเลยตัวจากตอนไลน์ที่พ่อเรียกตัวเราสีน่าท้าพี่ดาวน์มากูเนาะมาจังเงี้ยเลยว่ามาเก่งอะไรว่าพี่มาดูโอเคบ่โน้มส่วนตัวว่าเลยทีนี้แม่ตัวเปล่าสองว่าพี่พี่ออกจากตัวป้ามาก้าวเส้นเนี่ยมามาเที่ยวมาเที่ยวไม่เนี่ยที่มีตาตุเดียวเนี่ยชาละเลยผมว่าอันนี้กูยาวเนี่ยประเดี๋ยวมาหาตาลีจะคู่กันเลยตัวดุยาจ้าอันนี้ชมพูหาตาจ้าบ๊วยบ๊วยว่าเด็กยี่เจนเนี่ยอันนี้เรากูเราดุยเลยบ่เรากูเราดุยเลยในวิดีโอมากูโบโจจีกูยาวเพื่อตัววีเนี่ย
ကိုအရင်တော့ဗိုလ်ချုပ်ကြီးရတယ်သူတယောက်ပဲရှိရလေဟုတ်ဟုတ်ညီနိုင်ကိုကဲမှုကြီးလေတယောက်ပဲသူဗိုလ်ချုပ်ကြီးထားတာကျန်တဲ့ဒီရေချုပ်လေချုပ်တောင်မှသူဒုတိယဗိုလ်ချုပ်ကြီးပဲထားတာဟုတ်အဲ့ဒီနောက်ကြကမှတခါရေတက်လေတက်ကိုတခါဗိုလ်ချုပ်ကြီးတိုးမြင့်ပေးရောပေါ့တိုးမြင့်ပေးရောဗိုလ်ချုပ်ကြီး၃ယောက်ဖြစ်သွား၃ယောက်ဖြစ်သွားအဲ့ဒီ၃ယောက်အခုဆိုရင်ဒီညီနိုင်ကိုကဲမှုကြီးလေကမောင်မောင်ကြီးပြီးရင်ရေချုပ်ရဲ့လေချုပ်ရဲ့ဆိုဗိုလ်ချုပ်ကြီး၃ယောက်အဲ့မှာမှသူကဘယ်သူတွေထပ်ပေးလိုက်အခုအွန်လိုင်းတွေအွန်လိုင်းတွေ၄ယောက်ရေလင်းရေဝင်းဦးရေဝင်းဦး၅ယောက်ညိုစောညိုစော၆ယောက်နောက်ပြီးတော့ဘယ်လိုလဲဟိုကအရင်ပေးပြီးသားဗိုလ်ချုပ်ကြီးများထူးဦးလို့ပါအောင်ကြံသေးတယ်အဆုစုပေါင်း၉ယောက်ရှိရဲ့နာမည်မမှတ်ပြီးရော၉ယောက်အခုတွက်ပြတော့၇ယောက်ရှိခွေးနာမည်တွေဆိုမှတ်မတော့အခုတွက်ပြတော့၇ယောက်ရှိသူကအဲ့လိုပဲတဲ့ဟိုမှာလဲနေပြီးတော့မှလဲအလောင်း၉လောင်းကြံနေတယ်ဘယ်ခေဘယ်ကလာမှာဘိုးချုံမူကြီးတန်းရှိဘိုးချုံမူကြီးတန်းရှိလို့ပြောနေတယ်ဟိုဖြစ်နေဝင်ဒါဟိုသူအေးတန်းရှိလက်ထက်တုံးပါပေါ့တန်းရှိလက်ထက်ကလေးကတန်းရှိလက်ထက်တုံးကဆိုဒီညီနိုင်ကိုကိုင်မူကြီးရေလီကရွှေမန်းဟုတ်ဒါပဲရှိတာဘိုးချုံကြီးဆိုလို့ဒါပဲဟုတ်ကျန်တာဘယ်သူမှဘိုးချုံကြီးမခန့်ဘူးဘိုးချုံကြီးရဲ့အထက်မှာဒုတိယဘိုးချုံမူကြီးနဲ့ဘိုးချုံမူကြီးရှိတယ်ဒါပဲဟုတ်တော့ဒီကောင်လက်ထက်ကြမှာသူလက်ထက်ကြမှာဘာမှမသိဘူးသူကပွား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 လာပြီးတော့မှသူကပေးတဲ့နေရာမရှိရခါရယာရူးကိုတိုးပေးကျင်တယ်အဲသူ့လူဖြစ်အောင်အဓိကသူ့လူဖြစ်အောင်ဆွဲဆောင်တာဆွဲဆောင်တာဆွဲဆောင်တယ်သူကလှုပ်လှုပ်ပေးအောင်သူတည်းလှုပ်လှုပ်ပေးအောင်ပေါ့နော်ဟိုဒီညာထူးဆိုလို့ရှိရင်ကြားလာနေပြီသူကဟိုဗိုလ်ချုပ်ကြီးဖြစ်တာဟုတ်အွန်လိုင်းတွေးဆိုမနေ့တည်းနေ့မှာဖြစ်တာဟုတ်ဒါမှမဟုတ်တွတ်တူနေပြီတပတ်ရှင်နေအဲ့တပတ်စင်းနေတယ်ဟုတ်ဒီရက်စီ25တွေပဲအတူတူပဲအခုကျမှရာတူတော့အခုကျမှရာတူတော့အဲ့ဒီမှာမှတခါညိုစောဆိုလို့ရှိရင်23ဒီရက်စီ23ဟုတ်အခုကျမှဟို25မြားထုံးက25ဟိုမှာဗိုလ်ချုပ်ကြီးဖြစ်နေတာကြားလာနေပြီမောင်မောင်ကြီးကလည်း25ပဲမောင်မောင်ကြီးလည်းဖြစ်နေတာကြားလာနေပြီအခုကျမှဟိုညိုစောကိုတခါဆွဲတင်နေပေါ့အဲ့တော့သူ့လူဖြစ်လာအောင်ပေါ့နော်အဓိကသူ့တောက်တိုင်ဒီကသူတောက်တိုင်ဖြစ်လာအောင်လို့သူကိုးလောင်းပြေးအောင်ပေါ့ဟာလို့ပြလို့ပြောအောင်လို့ဖြစ်နေအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဒီလိုမျိုးဒါတော်လိုင်းတက်ဖွဲ့တွေရဲ့စေတနာကိုရောဘက်ကဖွဲ့တွေနားလည်သင့်တယ်ပေါ့နော်ဟုတ်တယ်သူတို့ခန်းစားခွင့်ရအောင်အစားပြန်လုပ်ပေးနေတာဟုတ်တော့မဟုတ်သေးဘူးပေါ့နော်တကယ်တော့အဲ့ဥစားတွေကိုတေချာနားလည်သင့်တာတေချာသိသင့်တာပေါ့နော်ငါတို့ဒါယောက်ျားတွေငါတို့သားသမီးတွေကအခုလိုမျိုးဒါအတုံးချခံနေတဲ့အသက်တွေဆုံးရှုံးနေကြရတယ်ဆိုတဲ့ဟာကိုအချိန်မလွန်ခင်မှာနားလည်ပြီးတော့ဒီသူဘက်ကိုရက်တည်စေချင်တယ်ပေါ့နော်မဟုတ်လို့ကတော့အလုပ်လဲရှုပ်တယ်ဗျာအဲ့ဒါရည်ရည်အောင်လားဒါပေမဲ့သူကခက်တာကလည်းညီအဲ့လိုတွေတီးဖို့အတွက်တီးခွင့်မရအောင်လေတချို့အခုဆိုလို့ရှိရင်နောက်ပိုင်းသတင်းတွေကြားရတာသူကနောက်တန်းဌာနချုပ်မှာဟိုကသူကတာဝန်ရှိတဲ့လူကလွဲလို့ကျန်တဲ့လူတွေဖုံးပေးမကင်တဲ့ပုံစံမျိုးတွေသူကကြားတယ်အဓိကဟိုပါစစ်တီနဲ့ဟိုဟာနဲ့ပေါ့ဟိုသူ့ရဲ့အမျိုးသမီးနဲ့ပေါ့အဓိကအဲ့နှစ်ဦးကိုပေးမကင်တာတာသမီးတို့ဘာလို့တော့နည်းနည်းပေးကင်တယ်လို့တော့သိရနောက်ပိုင်းဆိုတာသမီးပါအိမ်မဲ့သဘောမျိုးရှိရပေါ့အကုန်လုံးမိကိုဒိတ်မိကိုဒိတ်တယ်မိမိတ်ပြီးဆိုတော့လည်းအကုန်အိတ်ညအကုန်ဖုံးမတုံးရသေးရဟိုကမဖြစ်ရဆိုသူ့ရဲ့ဒီသူ့ဝင်းဝိုင်းသူ့ချင်းလေးထဲမှာပဲထည့်ပြီးတော့မှာပေါ့နော်သူကြိုက်လို့ချဲလဲကြိုက်လို့ချဲလဲနေတဲ့ပုံစံမျိုးကြီးလဲကြားရတယ်ပေါ့ကူနောက်ပိုင်းမှာဟုတ်ဒါကတော့ဒါကျွန်တော်တလိုင်းတက်ဖွဲ့တွေစေနာနဲ့ပတ်သက်လို့သတင်းလေးပေါ့နော်နောက်တစ်ခုကကြတော့တလိုင်းတက်ဖွဲ့တွေရဲ့လက်တံပြောင်းချက်လေးအဲ့ဒါတော့ဒါကျွန်တော်အာတောင်ကူလိတ်တူလမ်းပိုင်းပေါ့နော်အဲ့ရကြောက်လုံးကြီးစကန်အဲဟုတ်တယ်ကြောက်လုံးကြီးစကန်မှာသူကကျွန်တော်တို့တပ်ဖွဲ့တွေရဲ့စနိုက်ပါကြောက်မှုလို့ပေါ့နော်အဲစစ်တပ်ကတက်ချက်ကြီးအပါအဲဂိတ်စကန်တခုအဲ့မှာ၄ယောက်လောက်ကြားတယ်ပေါ့နော်လုံးဝဘာမှပင်ပင်မမှန်လောက်ဆရာမလို့ပဲねဒါမုံချေနိုင်တယ်ပေါ့နော်ပြောရရင်တော့ဟိုဟိုနေ့ကကျွန်တော်ပြောလို့ဟိုကသူတို့ကြောက်တဲ့၃မျိုးတွေကမျိုးတွေကဒီတစ်မျိုးမှာသူတို့ဘလို့မှခုခံမခုခံနိုင်ဘူးမကာကွယ်နိုင်ဘူးပေါ့နော်အဲအဲ့ဟာမျိုးတွေကိုလည်းကျွန်တော်တော်လိုင်းတက်ဖွဲ့တွေပို့ပြီးတော့ခက်စိတ်စိတ်ခက်များများနဲ့တိုးချဲ့ပြီးတော့အတုံးပြုတ်နိုင်စေချင်တယ်ပေါ့နော်အဓိကအဲ့လိုမျိုးတုံးလိုက်တာဖြစ်တဲ့အတွက်ဘုံကအခုဆိုဟိုပင်မန်းတာတော့ရှိမှာပေါ့စနိုက်ပါဖြစ်တဲ့အတွက်ဘုံကတွားပြီးတော့ဒါငင်ငင်တက်တက်နဲ့စောင့်နေရတာမျိုးတွေလုံးဝမလုံမရှားပဲနဲ့နေရတာမျိုးဒါကတော့ကျွန်တော်တက်ဖွဲ့တွေကခံနိုင်ရှိပြီးသားပေါ့နော်အဲ့ဟာလေးတော့ပင်မန်းမယ်ဒါပေမဲ့အကျိုးမြတ်ကြကြီးတယ်ဘုံကတဘောတကကို့ကိုဘယ်ကနေလာပြီးတော့ပြင်းနေမှမသိတဲ့ကန်စားချက်ကြီးရတယ်။ခေါင်းလေးတော်တော်ကန်စားရမှာနော်။ဟုတ်တယ်ဟုတ်တယ်။ဒီစနိုက်ပါဆိုတာကဟောပေါ့ဒီစနိုက်ပါရဲ့အရေးကြီးတဲ့အကြောင်းလဲဒါတို့တွေပြောတာပဲ။လင်းသင်းလို့ပြောထားတာပေါ့နော်။စကားဝိုင်းနေမှာပါခဲ့တဲ့စကားဝိုင်းနေမှာရှိတာပေါ့။အဲ့တော့ဒီနေပေါင်း80ကျော်ကြာအဒီစနိုက်ပါတင်တန်းဆိုတာကကိုဒီဟိုးငငယ်လေးကလေးကဟိုထပ်ကစားထဲမှာရှိခဲ့တယ်။ရှိခဲ့တယ်။ဒါပေမဲ့ तू ကလက်တွေ့အသုံးချနီးကိုလုံးဝမတက်ဘူးမတက်တဲ့အတွက်ကိုဒီနေ့ဒီချိန်ဒီအာနာသိန်းနဲ့ဖြစ်စင်ပေါ့နော်အာနာသိန်းဖြစ်စင်ရဲ့နောက်ပိုင်းကြာကမှာ
ဒီတော်လိုင်းတပ်ဖွဲ့တွေကတွင်းတွင်းကြဲကြဲ drone နဲ့ sniper ကိုတွင်းတွင်းကြဲကြဲသုံးလာပြီဆိုတဲ့အချိန်ကြောင့်ကသူတို့ကအဲ့ခြေလန်ကိုနောက်ကနေလိုက်လှမ်းဟုတ်ဟုတ်အဲ့လှမ်းတဲ့ခါကျမမီဘူးမမီတော့ဘာကြောင့်မမီလဲဆိုပညာတတ်နေပါတယ်အကြီးကဟိုပညာတတ်ဆိုတာဟိုဟိုဟိုအဆင့်ကိုပြောတာမဟုတ်ဟုတ်ပညာရှင်နေဟိုအဖေရန်အောင်ရမယ်လို့ဘွဲရမယ်လို့ဆိုတာမဟုတ်ဒီဟာကိုဒီမှန်မြောင်းရဲ့အနေထားလို့ပြီးရင်လေတိုင်းနှုံးလို့ပါတော့ဒီလိုတွက်ချက်တဲ့ဟာကိုဒီတိုင်းတင်ပေးတာကိုလိုက်နိုင်တဲ့အင်ဂျူပေါ့နော်အကြီးချင်းပေါ့အဲ့ဒီခါတွေမရှိဘူးပေါ့နော်မရှိတဲ့ခါကျတော့တို့မှတော်တော်ကြီးဒုက္ခရောက်နေရတယ်ပေါ့နော်အဲ့တော့ဟိုအရေးအတွက်ကိုပဲဦးစားပေးပြီးလုပ်ခဲ့တာဟုတ်တယ်တူအရေးဒီဆိုင်ဟိုဆောင်ပုတ်ကအဲ့ဒီတိုင်းတွားခဲ့တာပေါ့အရေးအတွက်မှအရေးချင်းတို့ဆိုတာ तू ကဟိုဒီလိုမျိုးပြည်တွင်းစစ်ကြီးဖြစ်လာလိမ့်မယ်လို့တို့ကဘယ်တော့မှမမျော်လင့်ခဲ့ဘူးဒီလောက်ကြီးအချိန်ကိုကြီးမားလာမယ်လို့မမျော်လင့်ခဲ့ဘူးမမျော်လင့်မဲနဲ့ तू ကဘာလုပ်လဲဆိုတော့အဲ့ဒီအရေးအတွက်ကိုအရင်ဆုံးရအောင်စုမယ်စုပြီးကမှအရေးချင်းကိုပြန်တည်ဆောက်မယ်ဆိုပြီးကမှဒီခုတော့မှကဘာအဆင့်38ဝင်နေတာပေါ့တရားတို့တကယ်သာအရေးအတွက်ပြည့်မိပါလို့အရေးချင်းကိုလှုပ်လိုက်လို့ရှိရင်တို့ဒါဆင်28တွေပါလေ28တွေပါဖြစ်သွားနိုင်တယ်ဆိုတော့ဇော်ဖုန်းကြီးလို့ပြောဇော်ဖုန်းကြီးဆူတောင်းပူပေါင်းကြီးကြီးရပဲဟုတ်ကြအဲ့လိုမျိုးပေါ့နော်သူအရေးအတွက်မှအရေးချင်းလို့ဆိုတော့သူကလွယ်မားတဲ့လုံရက်တွေကြောင့်ဒီနေ့ဒီချိန်မှာဒါတွေကြုံနေရတာလို့ပြောလို့ရတာပေါ့နော်ပြီးရင် तू ကဟိုဘုန်းခုနပြောလို့ပေါ့ဒီလက်နက်တွေပေးတာပေးထားတယ်ပေးထားတဲ့ကောင်တွေကိုခိုင်းတဲ့အလုပ်ကတမ်းမှုရဲ့ထမင်းချက်တို့ဟုတ်တယ်တမ်းမှုအဝိရှောတို့တမ်းမှုရဲ့ဝေယဝိဆာလောက်ခိုင်းတဲ့တမ်းမှုရဲ့ဝေယဝိဆာလောက်ခိုင်းတဲ့ကောင်မျိုးတွေဖြစ်နေအဲ့ကောင်တွေကအဲ့တနက်ကြီးလွယ်ပြီးသားတွားနေရတယ်ဒါပေမဲ့လုံးဝလက်တွေ့နဲ့ပတ်သက်လို့ထိထိရောက်ဖြစ်အောင်တို့လေ့ကျင့်ရတာလည်းမရှိဘူးပြစ်ခတ်ရတာလည်းမရှိဘူးပေါ့နော်အဲ့တော့ကျတော့တို့အနေနဲ့ကတလိုင်းတပ်ဖွဲ့တွေကိုမှီနိုင်စရာအကြောင်းကိုမရှိဘူးကျောင်းတပ်ဖွဲ့တွေကဘယ်လိုပြောမလဲဟိုလုံးဝလက်တွေ့တွားပြီးတော့ပြင်းနေပေါ့နော်ပြင်းတော့တကယ်အတွေ့အကြုံတွေအားစကျောင်းတပ်ဖွဲ့တွေကပို့ပြီးတော့ကောင်းတယ်ပို့ပြီးရတယ်ပြီးရင်ခုနပြောသလိုမင်းတို့ဘာမှဘလို့မှလိုက်လို့မမီတဲ့ဟာဒါဟောနော်ဘလို့လှုပ်လှုပ်လိုက်လို့မမီတဲ့ဟာဒါအဲကြတော့ဆက်ပြီးတော့လဲအောင်ပွဲတွေရနေဦးမယ်အဲဒီနီးပြည့်ရနေပတ်သက်ပြီးတော့လဲဆက်ပြီးတော့တွင်းတွင်းကြဲကြဲလေးတုံးစီခြင်းနေပေါ့နော်တကယ်ကိုကျွန်တော်တက်ဖွဲ့တွေအတွက်တက်တော့တက်တာနဲ့အောင်ပွဲရစီတဲ့နီးဖြစ်တယ်ပေါ့နော်နောက်တစ်ခါကဘုံကဒါအခုတော့ဒီလိုင်းမော်တော်တချို့လဲတက်နေကြပြီပေါ့နော်ဒီတောင်ခမ်းနဲ့ပတ်သက်လို့ပေါ့နော်တောင်ခမ်းအမြောက်တက်တွေပေါ့နော်အမတာဒါ406ရဲ206ရဲပါသွားပြီအိတ်ကလေးရောက်သွားပြီဒီအန်လေးအိုးလိုက်ပြီပေါ့နော်အဲ့မှာကျန်တာဆိုလို့ဒါမဆာက902အမြောက်စကန်ကုကဲမှုဌာနချုပ်အဲ့လားရဲပြီးရင်အမတာ354အမြောက်တက်ရဲဒါဒီနှစ်ခုကျန်တယ်ပေါ့နော်အဲ့ဒါငြိနေထားရဘူးဘာဘလိုလေးဆိုတဲ့ဟာကိုတောင်ခန်းရောက်သွားပြီဆိုရင်တော်တောင်ခန်းကညီလေးပြောရမယ်ဆိုလို့ရှိရင်နောက်ကျောင်းကနေရှစ်တက်တဲ့ဆင်းမယ်ဆိုရင်ပြီးဦးလဲပြီးဦးလဲပြီးဦးလဲဂျွန်းတို့ဆင်းအောင်ရောက်ပြီလစ်ချုံမင်းတောင်းအဲ့ဒီကနေဒီဘက်နောက်ကျောင်းကနေဘဲဘက်ကိုခွဲလိုက်တဲ့ခါကျတော့ဟိုပါပေါ့တောင်ခန်းဟုတ်အခုတောင်ခန်းနေနေလေးကြော်လို့ရှိရင်ဒုထဝရီဟုတ်ဒုထဝရီတရာမြေကူးတရာကူးပြီးတာနဲ့ရှမ်းတောင်အေရီယာလေးကိုရောက်ပြီရှမ်းတောင်နဲ့ရှမ်းမြောက်ကအဲ့ဒုထဝရီမြင့်နဲ့ခြားထားတာပေါ့နော်ဟုတ်ဟုတ်အဲ့တော့နီးနီးလေးရဲ့အေရီယာတော်တော်လေးကိုနီးသွားပြီအဲ့ဒီကနေလာမယ်ဆိုလို့ရှိရင်ဆက်လာမယ်ဆိုရင်ရှမ်းတောင်အဆက်ကနေဆက်လာမယ်ဆိုအင်တော့ကြောက်ကူအင်တော့ကြောက်ကူကနေတကန်းစားထဲမှာအများနဲ့တဲ့တင်နေဟုတ်တယ်အင်တော့ကြောက်ကူကနေဘာထူးဟုတ်ဘာထူကနေရွှေညောင်ပင်ပြစ်ပြီးရတဲ့တောင်ကြီးပေါ့နော်ဘယ်ဘက်ချိုးတက်လိုက်တောင်ကြီးညာဘက်ဆင်းလို့ရှင်ဟဲဟိုးတို့အောင်မဘွားတို့အောင်မန်းတို့ကလောတို့အဲ့ဆိုဌာနချုပ်တွေနေရလုံးဝဘာမှမွေးတဲ့ဘာမှမွေးတော့ဖြစ်နေပြီပေါ့နော်မွေးတော့အဲ့တော့တောင်ကြီးကခုနကပြောတဲ့ကိုတို့ပြောတဲ့စီတိုင်းဘန်းရင်ဟုတ်အဲ့စီတိုင်းဘန်းရင်လာလို့ရှင်လေဟိုပုံးဘက်ကနေပြီးမှတောင်ကြီးကိုတက်ပိတ်လို့ရပြီဟုတ်ဒီဘက်ကအခုအဲ့ဒီတောင်ခမ်းဘက်ကနေလည်းသွားမယ်ဆိုလို့ရှင်တောင်ကြီးကိုပိတ်လို့ရပြီဒါနှစ်ဖက်ပိတ်ပြီဟိုဘက်အခုဟိုပါဆိုလို့ရှိရင်ဒါ KNDF ဆိုလို့ရှိရင်အဲဒီ Greenie ဆိုလို့ရှိရင်အင်းလေးအဆက်ထဲကိုအင်းလေးတဲ့အောင်ရောက်နေပြီညီလေးအင်းလေးတဲ့အောင်ရောက်နေလို့ပြောလို့ရလေလေပေါ်မှာတွာလာနေဓာတ်ပုံလေးဗီဒီယိုဖိုင်လေးတက်လာအဲ့အင်းလေးကလည်းဒီနည်းနည်းလေးကူးလိုက်တာနဲ့ကုန်းမော်တက်တာနဲ့တောင်ကြီးကိုဒီအေးသာယာတောင်ကြီးတောင်ကြီးဟုတ်ပိတ်လို့ရပြီပေါ့နော်အဲ့တော့ဒီရပါခါကိုလည်းဒီ3နေရနေပြီးတော့စုပြီးပိတ်လို့ရမှာဆိုရင်တို့ဘာမှမလုပ်ဘူးလို့ပြောရရှမ်းတောင်ကြီးကလည်းနေလားညလားပေါ့နော်ဒီလိုမျိုးဟိုလှုပ်လို့ရပြီပေါ့ပြင်အင်အားအရာမှာကြည့်မယ်ဆိုရင်ဒေါ်ဘက်ကဖြန့်ကျက်ထားတဲ့အင်အားကြီးကနေတဲ့အင်အားကြီးမဟုတ်ဘူးနော်ပြီးရင်နေရာစုံအဲဒေသစုံမြေနေထားအကုန်လုံးဟိုဟာစတိချအဲစီစစ်ပြီးမှပေါ့နော်ဘယ်ဟာကိုဘယ်လိုလုပ်အောင်လဲဆိုတော့စီမံချက်ကြီးနဲ့တွားနေတယ်ဆိုတော့ဟာကိုသိတာစီရပေါ့နော်စနစ်တကျပုံစံမျိုးနဲ့လုပ်နေတာပေါ့နော်အဲပြီးရင်တခုဟိုဟာမဖြစ်သေးပဲနဲ့တခုဆိုတဲ့ဟာမျိုးတွေကလည်းအခုအများကြီးတွေ့လာရတယ်ဟုတ်တယ်ခမန်းလို့မရဘူးကွာစစ်တပ်ကဘလုံးမအောင်ခမန်းလို့မရဘူးအခုလက်ရှိဓာကြီးကိုတိုက်နေတယ်ဆိုရင်မဲ့နောက်တနေ့ရမှာနောက်တနေ့ဝင်ပြင်းပြင်းနေတာပေါ့နော်အဲ့လိုနေထားရဖြစ်တော့စစ်တပ်ကတော်တော်လေးကိုချင်းနေစိုးမှုနေရာကိုတွေ့ရတယ်ကွာအခုဆိုရင်ဒါကြောင့်ဟိတွင်းငယ်
တရက73တွင်းငယ်အဲကျွန်တော်အဲ့မှာဒီ moment တင်တဲ့တက်တော့ဒီမြေနေသားတိခဲ့တာပေါ့ဘုံကတိခဲ့တော့အဲ့ရအဖွဲ့ဆိုအခုဘယ်လိုဖြစ်လဲဆိုတော့မိုးမိတ်ကနေပြီးတော့ထွက်ပြေးရထွက်ပြေးရမိုးမိတ်ပြင်းတဲ့အချိန်မှာမိုးမိတ်ကိုရသွားပြီဆိုတဲ့အချိန်မှာဒီဖွဲ့တွေကထွက်ပြေးရထွက်ပြေးတဲ့ဟာမှာအဲ့လိုပေါ့ဟိုဒီကအင်အားအဲ့ရနေထွက်ပြေးလာတဲ့အင်အား400ကျော်ကဒီတရက73မှာဒီတွင်းငယ်မှာသွားပေါင်းတယ်ပေါ့နော်သွားပေါင်းတော့အဲ့ထဲမှာဆိုအခုအင်အား1000လောက်ရှိတယ်ပေါ့နော်ဒါပေမဲ့အင်အား1000ဆိုပြီးတော့ဟိုအတန်ကြားလိုက်တယ်ဆိုရင်တော့ဟာကြောက်စရာကြီးပေါ့အင်အားအများကြီးပေါ့နော်အဲ့ကျွန်တော်တို့နေခဲ့တဲ့သူတွေကြတော့သိတယ်ဘုံကအဲ့တက်ကြီးဘလောက်ကျဲလဲပေါ့နော်ဟင်အခုဆိုရင်တို့ဘလောက်တောင်ဖွဲ့စည်းပုံပြက်နေလဲဆိုတော့ကျောင်းကြီးကပါထွက်တိုက်နေရကျောင်းကြီးကထွက်တိုက်နေရတယ်အဲပြီးရင်အကြီးဆုံးကြံခဲ့ရဆိုလို့အဲ့မိုးမိတ်ကနေထွက်ပြေးလာတဲ့ view ပါမူး तू ကအဲ့ကျောင်းကြီးမရှိရင် तू ကအဲ့မှာအကြီးဆုံးပြီးရင် तू ဦးစီးနေရတဲ့အဖွဲတွေက तू အကြောင်းမသိတဲ့အဖွဲတွေဟာအကြောင်းကအဖွဲတွေဘုံကပြီးရင်နောက်ထပ် तू ထပ်ပြီးဦးစီးရတဲ့သူ့အဖွဲတွေကကြတော့စစ်ရှုံးလို့ထွက်ပြေးရတဲ့စိတ်တဲ့ပြက်တွေအစိတ်တဲ့ပြက်တွေကျောင်းကြီးရဲ့ area ကိုကြည့်မယ်ဆိုလဲတကယ်အကျယ်ကြီးဘုံကအတည်မှာကျွန်တော်တို့ဒါဟိုတင်တန်းကျောင်းနေရထုံးစံအတိုင်းပေါ့နော်ဟိုဆက်ပစ်ကွင်းနေရောပြီးရင်ကျောင်းတို့ဒါမုံမှန်တင်တန်းဝင်တာဖြစ်တဲ့အတွက်ပေါ့နော်တင်ရင်ဆင်ရင်အရင်20လောက်ကိုနေရချဖို့အတွက်လုံးဝလုံးဝတောတောင်အဲ့လိုမျိုးကျဲကြီးလူ1000ကညီလေးရဲ့အဲ့ဒီတတကကျောင်းလို့ရှိရင်လူ1000ကဟိုတေကောက်10ယောက်လောက်ဟုတ်တယ်ဟုတ်တယ်အဲ့လိုဒီကောက်10ယောက်လောက်ပြန်နေတော့ဒီကတရားပဲရပဲဟုတ်တယ်တကယ်အကျယ်ကြီးဒီက300 400တချို့ဆိုရင် 600 900 ဒီပိုင်တာဟုတ်တတကတွေကဘာလို့လဲဆိုတော့ဒီလည်းကြီးတကန်းလည်းကြီးတကန်းဟုတ်တယ်ပြစ်ပြီးတော့မှလေ့ကျင့်လို့ရတဲ့အကွာဝေးဟီကိုသူကဟိုတိန်းတိန်းတာကိုယူအေးပေါ့ယူထားမှတိန်းတာလို့ပြောမှာဟုတ်တာဟောနေအခုပြန်သိမ်းခံရတော့မှပြန်သိမ်းခံတော့အခုဆိုကြောင်ပိတ်နေပြီလေဟိုဘက်ကလည်းပြင်းခံနေရဒီဘက်ကလည်းပြင်းခံနေသူတို့ကြားထဲမှာကြံနေခဲ့သလိုဖြစ်တာပေါ့နော်ဒါပေမဲ့အဲဥစ္စာမှာဖြစ်နေတဲ့ဖွဲ့စည်းပုံတွေကအဲ့လိုမျိုးထိအခြေအနေဆိုးနေပြီပေါ့နော်အကုန်လုံးကထွက်ပြေးကျင်နေတဲ့သူတွေလည်းအများကြီးရှိတယ်အဲပြီးတော့ဟိုစိတ်သက်တည်ပြက်နေတဲ့အဖွဲ့ရလည်းအများကြီးရှိတယ်အဲ့တို့အနေထားနဲ့စဉ်းစားမယ်ဆိုရင်လေအင်အားသာများတာဘုံကအဲ့ပြွာမှုနေရာကနေကိုချင်းစာကြည့်ရအောင်တော်တော်တနာစရာကောင်းတဲ့ကောင်ပေါ့နော်သူအကြောင်းမသိတဲ့ကောင်တွေကိုအုတ်ချောရတယ်အပြင်သူအကြောင်းသိတဲ့ကောင်တွေကြတော့လေစိတ်တက်ပြက်နေတယ်ပေါ့နော်အပြင်ဒီလောက် area အကျယ်ကြီးကိုပေါ့နော်ဘယ်ချိန်ဝင်တိုက်ခံမလဲဆိုပြီးတော့တွေးပူနေရတဲ့အနေထားတွေဖြစ်လာတယ်ကျွန်တော်ကတော့အဲ့လိုဖြစ်စီကြောအဓိကတော့အဲ့လိုမျိုးဂျင်းတဲ့ချက်တဲ့ရောက်ခံနေမဲ့အစားအဲ့နားမှာရှိတဲ့ဒလိန်တပ်ဖွဲ့တွေနဲ့ပူးပေါင်းလိုက်စေချင်တာပေါ့နော်ပူးပေါင်းလိုက်စေချင်တယ်သူတို့အတွက်အသက်အန္တရာယ်လည်းဘာမှဖြစ်စရာအကြောင်းမရှိဘူးဟုတ်တယ်ဟုတ်တယ်ငါအဲ့ထက်ကထွက်လာခြင်းနဲ့အဖွဲ့တွေဆိုရင်လည်းဒါကျွန်တော်ချိတ်ဆက်ပြီးတော့ကုညီပေးလို့ရတယ်ဆိုတဲ့ဟာကိုဒီညနေပြောချင်တယ်ပေါ့နော်အပြင်ဒါဒီကျွန်တော်ဒါတေယုတ်ဘက်ကနေပြီးတော့စာထုတ်လာတာရှိတယ်ပေါ့နော်ချင်းချောက်တလို့လို့ဘာလို့လို့ပေါ့နော်အဲ့လိုမျိုးဒါဒီရှမ်းမြောင်မှာရှိတဲ့တိုက်ပွဲတွေရက်ဖို့ဘာဖို့ညာဖို့ပေါ့နော်အဲ့ဒါနဲ့ပတ်သက်လို့ပေါ့ဘာပြောချင်တာရှိဒီကောင်ဒီကောင်ထုတ်လာတာရှိအဲ့ဒါဟိုမိုးဆိုးမှဟိုကကေနေဟိုအောင်မင်းပြောလို့ပဲပြောမှာဒါစာမတ်ဘလောက်လို့ဆရာဘာသိတယ်စာမတ်နဲ့ထုတ်အောင်မင်းထုတ်နေများနေစာမတ်ဘလောက်လို့ဆရာဘယ်ရုံးလို့ဘယ်နေရာလို့ဘာလို့ဖြန့်ဝေခြင်းကဘာလို့ညာလို့ quick ကတော့ဘာလို့ကတော့ညီလေးလည်းလှုပ်တတ်တယ်ကိုလည်းလှုပ်တတ်တယ်လက်တော့တလို့ချင်းပရင်နာနဲ့ဟုတ်တယ်ဟုတ်လားလှုပ်တတ်တယ်ဒါပါပဲလို့ပဲတွေးလိုက်ပါဘောဒါပါပဲလို့ပဲတွေးလိုက်ပါဘောเนาะကျွန်တော်ပြောချင်တာလည်းအဲ့ဒါပါเนาะအဓိကအရင်ဟိုတချို့ကိစ္စတွေကြတော့ကိုတိုင်းဒီတက်ဖွဲ့တွေကမဟုတ်တဲ့အခါကြတော့ဟိုသုံးသက်ချက်တွေလွန်သွားမှဆိုလို့ပေါ့เนาะတချို့ဟာတွေကြတော့အရင်မသုံးသက်ဘူးဒါစားလို့ဒါအမှန်အလုတ်ကအလုတ်စားလို့ဒါတတ်မှတ်ထားလိုက်ပါဘောเนาะဒါပဲပေါ့เนาะအဲ့လိုပဲပြောချင်တော့ပြည်သူတွေဒီဘောမှာစိတ်အားဘာမှမလျှော့သေးစီမှုပေါ့နော်ဘာမှဖြစ်ရအကြောင်းမရှိစိတ်တက်မကြစီခြင်းဘူးကျောင်းရှေ့ရဖြစ်စဉ်တွေကိုပြန်ကြည့်စီခြင်းတာပေါ့နော်ကျောင်း1027ပထမလိုင်းပြီးသွားတဲ့အချိန်နောက်ထပ်စီမံချက်တွေလုပ်နေပြီဆိုတဲ့အချိန်မှာတန့်တယ်လို့ဖြစ်သွားတော့အကုန်လုံးကစိတ်တက်ကြတော့မလုတ်တော့ဘူးလားမတိုက်တော့ဘူးလားအဲအဲ့လိုတွေးနေပြီဆိုတဲ့အချိန်ကျမှဒုံးဆိုပြီးတော့ဒုတိယလိုင်းဆက်လာတယ်ဟုတ်တယ်ဟာအဲ့တော့လေအေးရဆိုပြီးတော့ကျောင်းဝိုင်းပြီးတော့အပေးကြအပြောင်းအတက်ကြအပြောင်းပေါ့နော်ဒီကတော့တက်ဖွဲ့တွေကသူတို့လောက်ရမယ့်အလုပ်တွေမှန်သမျှအကုန်သိပါရှေ့မှာလည်းတက်တည်မျိုးပြပြီးပြီပေါ့နော်အဲဆိုတာအားလုံးမရက်သွားဘူး။အားလုံးညမျိုးစုံနဲ့တိုက်နေတယ်။အားလုံးညမျိုးစုံနဲ့ဖြုတ်ချဖို့ကြိုးစားနေတယ်။အဲ့တော့ဒီလိုမျိုးစာတစောင်လောက်နေတော့ပြည်သူကစိတ်သက်ကြစရာအကြောင်းရှိဘူးပေါ့နော်။ပြီးတော့ဒီသူ့ပထွေးလဲကဲနိုင်စရာအကြောင်းရှိဘူး။ဘာလို့လဲဆိုတော့မရောက်လိုက်လုံနေတဲ့ဟာတွေကသူ့ပထွေးပါတိုင်ပတ်နေတာဟုတ်။အဲ့ကြတော့ဘိုးခုနပြောလို့စားလို့ပဲမှတ်ပေးပါနော်။အလုတ်ကအလုတ်နဲ့သွားပါလိမ့်မယ်။အခုချိန်အလုတ်ဘလောက်တိတက်တေပြနေလဲဆိုရင်ကျွန်တော်လမ်းမတွေပေါ်မှာကျွန်တော်တက်ဖွဲ့တွေကလန်တော့တွေလွင့်ပြီးတော့ပေါ့နော်။ကားကြီးကားငယ်အတွေ့အကြံနဲ့ပြည်သူရဲ့တောင်းတဖျက်ဖျက်ကြိုးစုံမှုတွေကြားထဲမှာပေါ့နော်ပေါ်တင်နေသွာလာနေပါပြီဆိုတဲ့ဟာလေးကိုဒါကြောင့်လည်းတည်သေးခြင်းတော့ပေါ့ဘူး။အဲ့တော့စကားဝိုင်းလေးလည်းကောင်းတယ်ပေါ့နော်ဒီစကားဝိုင်းလေးရဲ့ဆောင်းတာပြောတဲ့အထဲမှာတစ်ချက်ကလေးလိုသွားလို့ပေါ့နော်ထပ်ဖြည့်ဆွက်ပြီးတော့ပြောနေဒီစကားဝိုင်းလေးကိုညီကုန်ချိုးလိုက်မှာပေါ့အဲ့တော့ဆောင်းတာမြေနဲ့ပတ်သက်ပြီးတော့ပြောတဲ့ဟာလေးပေါ့အခုလိုမျိုးဒီတောင်ခမ်းလိုမျိုးပေါ့နော်ဒီအမြောက်တန်းရင်းတွေဘယ်တန်းရင်းဌာနချုပ်ပဲဖြစ်ဖြစ်ပေါ့နော်ဘယ်တပ်မှဌာနချုပ်ပဲဖြစ်ဖြစ်
တင်းစီရမိလို့ရှိရင်အဲ့ဒီမှာသူကတရေးဘူကြီးယုံငန်းတော့မဟုတ်တထောက်ဘူကြီးယုံငန်းပေါ့နော်အဓိကတထောက်ဘူကြီးယုံငန်းမှာအဓိကထားတယ်ပေါ့နော်သူကတက်မြေတင်းစီဖိုင်ပေါ့ဟုတ်ဟုတ်ဟုတ်တက်မြေတင်းစီဖိုင်တော့အထူးကြီးပဲသူကအဲ့ဒီဖိုင်ထဲမှာအဲ့ဒီဖိုင်ကိုဟိုယူထားစေခြင်းနဲ့ရောင်းယူစေခြင်းနဲ့ရောင်းယူစေခြင်းနဲ့ဘာဖြစ်လို့ဆိုတော့တစ်ချိန်ချိန်ကြလို့ရှိရင်ပြန်လဲထူထောင်ရေးကာလကြလို့ရှိရင်အဲ့ဒီဒီတက်ဒီတက်ကိုတင်းစီရမိထားလို့ရှိရင်အဲ့တက်ရဲ့မြေတွေကပြည်သူပိုင်တဲ့ဟာကိုပြန်ပေးမယ်ဆိုလို့ရှိရင်ဘသူဘသူပိုင်နေဆိုတဲ့ဟာအဲ့ဒီထဲမှာပါတယ်ပါတယ်ပါတယ်အဲ့ဒီထဲမှာပါတယ်တရားသိမ်းထားတဲ့ဟာထဲမှာပါတယ်ဘသူပိုင်အမှုတွေဟုတ်တယ်အခုချိန်ဒီဒီဟိုမှာ2015-20 ဒီ NND ဆိုတဲ့လက်ထက်မှာအဲဒီဒီအမှုတွေကတော်တော်များများပေါ်ပေါက်ခဲ့တယ်ဗောနော်ဒီဟိုစစ်တပ်နဲ့အတိုက်ခံပါတီကနေပြီးတော့မှသူကအာဏာရလာတဲ့အချိန်မှာပြည်သူကအဲ့ဒီဟာတွေရင်ဖွင့်ခွင့်ရခဲ့တယ်ဗောနော်ရင်ဖွင့်ခွင့်ရခဲ့တဲ့အချိန်မှာအဲ့ဒီဟာတွေအများကြီးပဲရင်ဆိုင်ခဲ့ရတယ်တတိုင်းနီးပါပဲတော်တော်များများကျွန်တော်တို့စီမှာဆိုဘုံကအဲ့လိုမျိုးသူကအဲ့လိုမျိုးတိုင်ခံရတဲ့အချိန်မှာ तू ကပြန်ပေးခိုင်းတယ်ပြန်ပေးခိုင်းတဲ့ဟာကိုပြန်မပေးရဘူးအတွက်ကို तू ကအဲလိုက်လိုက်ပြီးလိုက်စင်းတို့လိုက်ပြီးတော့မြေစင်းတို့ထွေထွေအုပ်တို့ပြည်တဲ့အေးတို့ ਨੇ ဟုတ်တယ် तू ကအမိတ်နေအကုန်ယူရတာပေါ့နော်ယူပြီးတော့ပေါ့နော်နိုင်ကျင့်မှုအတွက်စူးစမ်းထားတဲ့ဟာတွေရှိတယ်ဟုတ်တယ်အဲ့တော့ဒီပြည်သူကိုပြန်ပေးဖို့အတွက်အဲ့ဒီအကူကားရင်းနဲ့မဟုတ်လို့ရှိရင်ဒီမြေခွဲကြီးကကျွန်တော်မြေခွဲပါဆိုပြီးတော့လိန်တဲ့လူလဲပေါ်ရင်ပေါ်ရင်ပေါ်လာနိုင်တာဖြစ်တဲ့အတွက်ဒါဘသူမြေခွဲပါလဲ तू ကမြေပုံနဲ့တကွာကိုညာဘက်ထိဆက်ကဘသူဘယ်ဘက်ထိဆက်ကဘသူအရှိဘက်ကဘသူအနောက်ဘက်ကဘသူဆိုတဲ့ဟာတွေပါတဲ့အကုန်ရှိတယ်ပေါ့နော်အဲ့ဒီဟာလေးကိုကင်ထားပြီးတော့မှဒါလူကြီးရေးစီမှာတာဝန်ရှိတဲ့လူတွေစီမှာထိန်းသိမ်းထားပြီးတော့မှဒါချိန်နဲ့လို့ရှိရင်ပြည်သူတွေကိုပြန်ပေးဖို့တဲ့ပြည်သူလက်ထက်ကိုပြန်ထည့်ဖို့အတွက်ဒီတက်မြေတင်းစီရေးဖိုင်လေးကိုတင်းကြီးထားပါလို့ကျွန်တော်ဒီနေ့ကနေအကြံပြုရင်းနဲ့ကျွန်တော်တို့သကဝိုင်းတွေကိုဒီမှာပဲနှီးကုန်းချုပ်ပါရဲ့ဗျအားလုံးပဲကျေးဇူးတင်ပါတယ်